ကိုမြစ်ဖြတ်ပြီးဉာဏ်ပညာလေးတကားနဲ့စိတ်ဓာတ်ကိုအားတို့ဝိုင်းကြိုးစားနေသည် PVTV တန်တူပါလူညီများရဲ့ဘာလို့ရဲ့အခွင့်ရဲ့ဒီနေ့ကဘဝနဲ့မရှိရကြိုးပမ်းစုံများတာဆိုတဲ့ဒီနေ့တော့မကြဟဲ့ရဲဝမဲလေဒီကိုပြင်းစီပန်းနိုင်စီခိုင်ခိုင်မာမာရောက်အောင်သွားတဲ့တို့ရဲ့နေဘူးတော်လေဒီမိုကရေစီရရှိရဲ့တို့ရဲ့ဒီမိုကရေစီရရှိရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် people take say your she has a me he not can get in your man can every tell them they say lady melody ana she go nip candy nip ya little guy say ya go ah you why you are me PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/pvtv မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်ဆက်တအားဖတ်မှုသိကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ မြန်မာနိုင်ငံသူနိုင်ငံသားပေါင်း PND အသွေးသွေးကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့ပါ။ကျွန်မမျိုးတော်တာပါ။ပထမဆုံးတင်ဆက်ပေးမှာကတော့ပအို့တိုင်းရင်းသားတွေနဲ့အတူဆီယနာရှင်ကြားဆုံးရေးနဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်သစ်တည်ဆောက်ရေးမှာလက်တွဲပြီးဘုံပန်းတိုင်စီချီတက်ကြမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းမှာဒီနေ့မှာကြားရောက်တဲ့83နှစ်မြောက်ပအို့အမျိုးသားနေဦးတီချက်တွေကနေတဆင့်ပအို့တိုင်းရင်းသားတွေနဲ့အတူတိုင်းရင်းသားပြည်သူအလုံးကအတူတကွလက်တွဲပြီးဆီယနာရှင်စနစ်ကြဆုံးရေးနဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်သစ်တည်ဆောက်ရေးအတွက်တူညီတဲ့ရည်ရွယ်ချက်တွေနဲ့ပုံပန်းတိုင်စီကိုစ조사ချီတက်ရှေ့ဆက်ကြဖို့အတွက်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကသဝန်လွှာပေးပို့ခဲ့ပါတယ်။ ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပေးပို့တဲ့သဝန်လွှာမှာတော့ဒီနေ့ကြားရောက်တဲ့ထူးခြားတဲ့သမိုင်းအစဉ်အလာကိုအကြောင်းပြုပြီးကျေးဇူးတရားကိုဖော်ညွှန်းရန်ကျင်းပတဲ့နေ့ထူးနေ့မြတ်ပအို့အမျိုးသားနေ့အခါသမယပါညီနောင်ပအို့တိုင်းရင်းသားတွေနဲ့အတူနိုင်ငံတော်ဝန်မီတင်းနေထိုင်ကြတဲ့တိုင်းရင်းသားပြည်သူအပေါင်း PND အပေါင်းကနေကင်းဝေးပြီးကိုယ်စိတ်နှပါကျမ်းမှာရှင်လန်းပါစေကြောင်းဆုမွန်ကောင်းတောင်းပေးထားပါတယ်။
လွန်ခဲ့သောနှစ်ပေါင်း2500ကျော်ကပအိုတိုင်းရင်းသားတို့ရဲ့ဂုဏ်ကိုမြင့်တင်ပေးခဲ့ပြီးတောက်ပသောခေတ်ကာလအနာဂတ်ကိုဖန်တီးပေးခဲ့တဲ့သူရဲ့ဆန္ဒမင်းရဲ့ကျေးဇူးတရားကိုဖော်ညွှန်းရန်ထုံမင်းရဲ့မွေးနေ့ဖြစ်တဲ့တပေါင်းလပြည့်နေ့ကိုပအိုအမျိုးသားနေ့အဖြစ်သတ်မှတ်ဖို့တောင်းဆိုခဲ့ကြပြီးလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းပအိုအမျိုးသားတို့ရဲ့နေထူးနေမြတ်ဖြစ်စတင်ကျင်းပလာခဲ့တာဟာယနေ့83နှစ်တိုင်ခဲ့ပြီဖြစ်တယ်လို့ဆိုပါတယ်ပအိုတိုင်းရင်းသားတွေကကိုပိုင်စာပေယဉ်ကျေးမှုရိုးရာဓလေ့တွေပိုင်ဆိုင်ထားပြီးဘာသာတရားကိုအထူးအလေးထားတဲ့လူမျိုးတွေဖြစ်ပါတယ်။ပအိုတိုင်းရင်းသားကောင်းဆောင်တွေကလွတ်လပ်ရေးကြိုးပမ်းမှုမှာစိတ်အားထက်သန်စွာပါဝင်ခဲ့ကြပြီးဘင်လွန်စာချုပ်လက်မှတ်ရေးထိုးရမှာပအိုအမျိုးသားကောင်းဆောင်တထုံစော်ဘွားကိုယ်စားလှယ်ဦးဖြူကပအိုတိုင်းရင်းသားတွေကိုစားပါဝင်ရေးထိုးခဲ့ပါတယ်။အကြမ်းဖက်ဆီယနာရှင်တစုကမတရားသဖြင့်လက်နက်အားကိုပြီးနိုင်ငံတော်ရဲ့အာဏာကိုသိမ်းယူခဲ့ပြီးဒိုင်းရန်သားပြည်သူတို့ကိုရည်ရွယ်ချက်ရှိရှိဖမ်းဆီးတပ်ဖြတ်လာခဲ့တာမှာတစ်နှစ်ကျော်ကာလသို့ရောက်ရှိလာခဲ့ပြီးနိုင်ငံတော်မှာဆိုးဝါးသောအခြေအနေများတွေ့ကြုံခံစားနေကြရပါတယ်။ဆီယနာသိမ်းမှုကိုစန့်ကျင်တွန်းလှန်ရေးမှာကြာရတာဝန်တွေထမ်းဆောင်ရင်းတက်ကြွစွာပါဝင်အားဖြည့်ရှိခဲ့တဲ့ပအိုတိုင်းရင်းသားတရက်လုံးရဲ့အခမ်းကဏ္ဍကိုလေးစားဂုဏ်ယူစွာတန်ဖိုးထားပါကြောင်းဖော်ပြထားပါတယ်။နှစ်ပေါင်းများစွာကြောင့်တိုင်းပြည်ကိုလက်နက်အားကိုးနဲ့အုပ်ချုပ်ခဲ့တဲ့ဆီယနာရှင်တွေကြောင့်တိုင်းပြည်ကအဖက်ဖက်ကယိုယွင်းပျက်စီးခဲ့ရပြီးတိုင်းရင်းသားပြည်သူတို့ကလည်းစီးပွားရေးလူမှုရေးကျန်းမာရေးစတာတွေဆင်းရဲကြီးစွာခံစားခဲ့ရပါတယ်။ယနေ့ချိန်မှာဆီယနာရှင်တွေကိုအပိတိုင်တိုက်ထုတ်ပြီးတိုင်းရင်းသားပြည်သူတွေအတွက်တန်းတူညီမျှခြင်းနဲ့အဟန်ချက်ညီတဲ့လူမှုအတိုင်းဝိုင်းအတွက်အမခံချက်ရှိတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတူတကွလက်တွဲညီစွာကြိုးပမ်းဆောင်ရွက်သွားဖို့အချိန်ကားကောင်းပင်ဖြစ်တယ်လို့လည်းပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကသဝန်လွှာမှာဖော်ပြထားတာတွေ့ရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့စမန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ပအိုအမျိုးသမီးအမျိုးသားတွေပါဝင်ဆင်နွှဲခဲ့ကြတဲ့လွတ်မြောက်ရေးကြိုးပမ်းအားထုတ်မှုလင်းမြန်စွာပြီးမြောက်အောင်မြင်စေဖို့အမျိုးသားညွှန်ရေးအစိုးရကစုမုံကောင်းတောင်းတဲ့သဝန်လွှာပေးပို့လိုက်တဲ့သတင်းမှာဒီနေ့ကြာရောက်တဲ့မူနီခိုပအိုအမျိုးသားတို့ရဲ့83နှစ်မြောက်ကစပြီးဆီယနာရှင်ချုံရင်ရေးပအိုအမျိုးသားလူမျိုးရေးစမန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ပအိုအမျိုးသမီးအမျိုးသားတွေပါဝင်ဆင်နွှဲနေကြတဲ့လူမျိုးရေးကြိုးပမ်းအားထုတ်ဆောင်ရွက်မှုတွေလင်းမြန်စွာပြီးမြောက်အောင်မြင်နိုင်စေဖို့အတွက်အမျိုးသားညွှန်ရေးအစိုးရကစုမုံကောင်းတောင်းပေးရင်သဝန်လွှာပေးပို့ခဲ့ပါတယ်။အမျိုးသားညွှန်ရေးအစိုးရကပေးပို့တဲ့သဝန်လွှာထဲမှာယနေ့ကြာရောက်တဲ့83နှစ်မြောက်မူနီခိုပအိုအမျိုးသားနေ့အချိန်ကသမယမှာမြန်မာနိုင်ငံပါဝင်နိုင်ငံတကာမှာရောက်ရှိနေထိုင်ကြတဲ့ပအိုအမျိုးသမီးအမျိုးသားများအားလုံးကိုယ်စိတ်နှပြချမ်းမှာလုံခြုံပြီးပင်ရအပေါင်းကကင်းကွာကြပါစေကြောင်းစုမှုကောင်းတောင်းပေးထားတာတွေ့ရပါတယ်။1948ခုနှစ်မလာမှာဖလာပလာအစိုးရရဲ့မြေယာခွဲဝေရေးမူဝါဒကိုလက်မခံနိုင်ကြတဲ့တထုံသေးသားရဲ့ပအိုလယ်သမား1000ကျော်ကပအိုတောင်သူအဖွဲ့ချုပ်ရဲ့ဦးဆောင်မှုအောက်မှာတထုံမျိုးရေကျော်ဖုန်ကြီးကျောင်းအတွင်းလူထုစီဝေးကြီးတရက်ကျင်းပခဲ့ကြပါတယ်။အစီဝေးကြီးမှာမြေယာခွဲဝေရေးမူဝါဒကိုပြန်လည်ရုပ်သိမ်းပေးရေးအပါအဝင်မိမိတို့လူမျိုးအမည်ကိုတောင်သူလို့ခေါ်ဆိုခြင်းမပြုဘဲပအိုလို့သာခေါ်ဆိုရေးသားပေးရန်တောင်းဆိုခဲ့ကြတာပါ။ဒါအပြင်1949ခုနှစ်ကစပြီးတပေါင်းလပြည့်နေ့မှာပအိုလူမျိုးတွေကျင်းပလေးရှိတဲ့ကောက်သစ်ပူဇော်ပွဲတွေကိုပအိုအမျိုးသားနေ့အဖြစ်ပြောင်းလဲကျင်းပရန်ဆုံးဖြတ်ခဲ့တယ်လို့ဖော်ပြထားတာတွေ့ရပါတယ်။ပအိုလူမျိုးတွေကလွန်ခဲ့တဲ့နှစ်3000ဝန်းကျင် PC 1000ဝန်းကျင်ကလေးကပင်မျက်မှောက်ခေတ်မွန်ပြည်နယ်တထုံဒေသမှာအခြေချနေထိုင်ခဲ့ကြတဲ့ဌာနေတိုင်းရင်းသားလူမျိုးတွေပါ။နှစ်3000ကြာဖြတ်တန်းလာခဲ့တဲ့သမိုင်းတစ်လျှောက်နိုင်ငံရေးရချိုချင်းခါချင်းအစရှိတဲ့အတွေ့အကြုံပေါင်းမြောက်များစွာကိုရင်ဆိုင်ခဲ့ကြပါတယ်။နှစ်ပေါင်း3000ကြာနိုင်ငံရေးအခင်းချင်းမျိုးစုံအောက်မှာကြမ်းကြမ်းခိုင်ဖြတ်တန်းလာခဲ့တဲ့ပအိုလူမျိုးတွေရဲ့ကြမ်းခိုင်မှုနဲ့ဇွဲလုံးလာတွေကိုချီးကျူးဂုဏ်ပြုထားတာလည်းထုတ်ပြန်ချက်မှာတွေ့ရပါတယ်။2022ခုနှစ်ဖေဖော်ဝါရီ10ရက်နေ့မှာအကြမ်းဖက်တမတော်ကနိုင်ငံတော်အာဏာကိုထပ်မံလူယူသိမ်းပိုက်ရန်စ조사လာခဲ့တဲ့အခါပအိုလူမျိုးများစွာကလက်မခံဆန့်ကျင်ခဲ့ကြပါတယ်။ယခုအခါဆီယနာရှင်စနစ်အပါအဝင်အာဏာရှင်စနစ်ဟူသမျှကိုပြက်ပြက်သားသားဆန့်ကျင်တိုက်ဖြတ်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်လိုကြတဲ့ပအိုအင်အားစုတွေအနေနဲ့ပအိုအမျိုးသားဖက်ဒရယ်ကောင်စီပအို National Federal Council ရဲ့ဦးဆောင်မှုအောက်မှာအတူတကွစုစည်းပြီးလက်တွေ့ကြတဲ့နိုင်ငံရေးအခင်းကျင်းတွေကိုဝင်ရောက်ဆင်နွှဲနေကြတာကိုလည်းတွေ့ရှိရတဲ့အတွက်များစွာဝမ်းမြောက်ဂုဏ်ယူမိတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်။
အခုတင်ဆက်ပေးမှာကတော့ထောက်ဖို့တာဝန်ထမ်းဆောင်ဖို့ထောက်ဖို့တပ်ပွဲကိုကာကွယ်ရေးဝန်ကြီးဌာနကဖွဲ့စည်းဖို့လှုံ့ဆော်နေပြီးတော့ဝင်ရောက်လူသူတွေအနေနဲ့ဆက်သွယ်စည်ရင်းပေးနိုင်တယ်ဆိုတဲ့သတင်းမှာရှေ့တန်းစစ်မျက်နှာပြင်မှာရဲဝန်းစွာတိုက်ပွဲဝင်နေကြတဲ့တော်လှန်ရေးရဲဘော်တွေကိုထောက်ဖို့လှုံ့ဆော်ပေးနိုင်ဖို့အတွက်ထောက်ဖို့တပ်ပွဲကိုဖွဲ့စည်းလိုက်ပြီးတော့ဝင်ရောက်လူသူတွေအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကိုဆက်သွယ်နိုင်တယ်လို့သတင်းထုတ်ပြန်ထားပါတယ်ထောက်ဖို့တပ်သားလှုပ်ဆောင်လိုသူတွေအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တရားဝင် Facebook page တွေကိုဝင်ရောက်လေ့လာကြည့်ရှုနိုင်တယ်လို့ m.me/prf4ptf ကိုဝင်ရောက်ပြီးတော့လဲချိတ်ဆက်နိုင်တယ်လို့ဖော်ပြထားပါတယ်ကာကွယ်ရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်ထဲမှာတော့အခုဆိုရင်တိုင်းနယ်ပြည်နယ်နေရာအနှံ့မှာပြည်သူ့ကာကွယ်ရေးတပ်သားများတပ်ရင်းတပ်ဖွဲ့များရှိနေပြီဖြစ်တဲ့ဆိုတာနဲ့ဆီယနာရှင်စနစ်အမြန်ဆုံးအမြင့်ဖြတ်နိုင်ရေးအတွက်ရှေ့တန်းစစ်မျက်နှာပြင်မှာရဲဝံစွာတိုက်ပွဲဝင်နေကြတဲ့ပြည်သူ့ကာကွယ်ရေးတပ်သားတွေအတွက်ပြည်သူတရက်လုံးကလည်းနောက်တန်းကနေထောက်ပို့တာဝန်ကိုအပြည့်အဝတာဝန်ယူကြမယ်လို့ယုံကြည်တယ်လို့ဖော်ပြထားပါတယ်ဒါအပြင်ဆီယနာရှင်စနစ်ကိုလက်သင့်မခံသူတိုင်းထောက်ဖို့တာဝန်ထမ်းဆောင်နိုင်ဖို့ကာကွယ်ရေးဝန်ကြီးဌာနကထောက်ဖို့တပ်ကိုဖွဲ့စည်းလိုက်ရတယ်ဆိုတာနဲ့ပြည်သူ့ကာကွယ်ရေးတပ်သားတွေအတွက်လာစဉ်လာတိုင်းစားနပ်ရိက္ခာဖူလုံနိုင်ရေးရည်ရွယ်ပြီးမြေပြင်တိုက်ရိုက်ကူညီပေးနိုင်ဖို့ဝန်ကြီးဌာနကလှုံ့ဆော်သွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်လစဉ်မပြတ်တာဝန်ယူကြမဲ့ထောက်ဖို့တပ်သားများကိုပြည်သူ့ကာကွယ်ရေးတပ်မတော် PTF ရဲ့ဖွဲ့စည်းပုံတိုင်းစိတ်စုခွဲရင်းနဲ့ထောက်ဖို့တပ်ကိုဖွဲ့စည်းမှာဖြစ်ပြီးကိုပိုင်နံပါတ်1ခုနဲ့ထောက်ဖို့တပ်ဖွဲ့ဝင်ကကိုလည်းကာကွယ်ရေးဝန်ကြီးဌာနကနေထုတ်ပေးမှာဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်သားတယောက်လစဉ်စားနပ်ရိက္ခာဖူလုံနိုင်ရေးအတွက်အမေရိကန်ဒေါ်လာ20လိုအပ်မှာဖြစ်ပြီးမိမိတို့တက်နိုင်တဲ့တပ်သားအရေးအတွက်ကိုတဦးချင်းဖြစ်စေအဖွဲ့အစည်းနဲ့ဖြစ်စေထောက်ပို့မှုများလှုံ့ဆော်နိုင်မှာဖြစ်ပါတယ်တနိုင်ငံလုံး PTF တကမ္ဘာလုံးထောက်ဖို့တပ်သားတွေဖြစ်လာပြီးဆီယနာရှင်စနစ်အများဆုံးအမြင့်ဖြတ်နိုင်ဖို့အတူတူစ조사ဖို့အတွက်လည်းကာကွယ်ရေးဝန်ကြီးဌာနကတိုက်တွန်းနှိုးဆော်ထားတာတွေ့ရပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ဆီယနာရှင်ပေရှားနိုင်ဖို့လူမျိုးပေါင်းစုံကြိုးပမ်းနေခြင်းပအို့ပြည်သူများပါဝင်ဆင်နွှဲကြဖို့ပအို့အမျိုးသားဖက်ဒရယ်ကောင်စီ PNFC ပန်ကြားလိုက်တဲ့ဆိုတဲ့သတင်းမှာပအို့ပြည်သူတွေအနေနဲ့ရောက်ရှိရာဒေသပါတီအဖွဲ့အစည်းနေပယ်ကဏ္ဍပတ်ဝန်းကျင်အလွှာအသီးသီးမှနေ၍လူမျိုးပေါင်းစုံပြည်သူလူထုနဲ့အတူဆီယနာရှင်ချုပ်ငြိမ်းရေးမှာပူးပေါင်းပါဝင်ဆင်နွှဲကြဖို့ပအို့အမျိုးသားဖက်ဒရယ်ကောင်စီ PNFC ကပန်ကြားလိုက်ပါတယ်ယနေ့မလ16ရက်တပေါင်းလပြည်နယ်မှာကြားရောက်တဲ့83နှစ်မြောက်ပအို့အမျိုးသားနေသို့ PNFC ကသဝန်လွှာပေးပို့ခဲ့တာမှာအခုလိုပန်ကြားလိုက်တာဖြစ်ပါတယ်83နှစ်မြောက်ပအို့အမျိုးသားနေကြားရောက်တဲ့အချိန်ဟာပြည်တော်စုကြီးတဝန်းလုံးမှာအလွန်ကြေကွဲစရာဖြစ်ရဆိုနဲ့ကြုံတွေ့နေရခြင်းဖြစ်တယ်လို့ဆိုပါတယ်ပြည်သူကိုရန်သူကဲ့သို့ပြုမှုဆောင်ရွက်တာအယက်သားနေအိမ်ကျေးရွာဘာသာရေးအဆောက်အဦတွေပြင်အယက်သားတွေကိုပါပြစ်မှတ်ထားတိုက်ခိုက်တာအစုလိုက်မိရှုတပ်ဖြတ်တာတွေကိုစစ်ကောင်စီတပ်ကကျူးလွန်ခဲ့ပါတယ်COVID-19 ကမ္ဘာကပ်ရောဂါကြားရောက်နေတဲ့ကာလအတွင်းမှာဆီယနာသိမ့်မှုနဲ့ကြုံခဲ့ရပြီးအကျိုးဆက်အနေနဲ့တိုင်းပြည်ကြာဆုံးပျက်စီးခန်းသို့ကြားရောက်တော့မယ့်အခြေအနေဆိုးတွေနဲ့ရင်ဆိုင်နေရလေရှိတယ်လို့ PNFC ကဆိုပါတယ်။လက်ရှိအထွေထွေအကျက်တဲပေါင်းစုံတဲ့ပြဿနာပေါင်းစုံရဲ့စုံချက်အရင်းမြစ်ဟာဆီယနာရှင်စနစ်ဖြစ်တဲ့အာလျော်စွာဆီယနာရှင်စနစ်အပါဝင်မြစ်တီအာနာရှင်စနစ်ကိုမဆိုလဲနေလဲအောင်မြင့်ဆောင်မကြံပြည်တော်စုတဝန်းလုံးရှိပြည်သူတွေကနီလန်းပေါင်းစုံတဲ့ဖယ်ရှားနိုင်ဖို့ကြိုးပမ်းအားထုတ်နေကြခြင်းဖြစ်တယ်လို့သဝန်လွှာမှာဖော်ပြထားပါတယ်။ပြည်တော်စုကြီးအတိတ်ဒုက္ခရောက်နေချိန်မှာပအို့အမျိုးသားပြည်သူလူထုတရက်လုံးအနေနဲ့ဘဝတူတိုင်းရင်းသားလူမျိုးပေါင်းစုံပြည်တော်စုတရက်လုံးနဲ့အတူလက်တွဲပြီးစုပေါင်းရုန်းကန်ကြားရမယ့်အချိန်ကာလဖြစ်တယ်လို့ PNFC ကတိုက်တွန်းထားပါတယ်။ပြည်တော်စုအရေးဟာပအို့အရေးဖြစ်တယ်လို့ပအို့အရေးဟာလည်းပြည်တော်စုအရေးဖြစ်တယ်လို့ခံယူရပ်တည်ကြရမယ့်အချိန်ဖြစ်တယ်လို့ဆိုပါတယ်။စစ်အာဏာရှင်စနစ်ကိုမဖယ်ရှားနိုင်ရင်ပအို့ပြည်သူတွေတောင်မကပြည်တော်စုကြီးတစ်ခုလုံးရဲ့ကံကြမ္မာကိုဖြစ်စေလူမျိုးတစ်မျိုးစီရဲ့ကံကြမ္မာကိုဖြစ်စေစစ်အာဏာရှင်စနစ်ကသာဖန်တီးနေမှာဖြစ်တယ်လို့အသိပေးထားပါတယ်။စစ်အာဏာရှင်စနစ်ချုပ်ငြိမ်းပြီးတဲ့နောက်မှာပြည်내သစ်တွေပေါ်ထွန်းခွင့်ရှိတဲ့ဖက်ဒရယ်ပြည်တော်စုတည်ဆောက်နိုင်ရေးအတွက်ဆက်လက်ကြိုးပမ်းကြရမှာဖြစ်တယ်လို့ PNFC ကသဝန်လွှာပေးပို့ခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ပြန်ဆုံနမိတ်နဲ့ရန်ကုန်တပိတ်ကိုစုပေါင်းလှုပ်ကြဖို့အတွက်ရေဘဝဲအဖွဲ့ကအခြားသောတပိတ်အင်အားစုတွေကိုဖိတ်ခေါ်လိုက်တဲ့ဆိုတဲ့သတင်းမှာ
ရန်ကုန်မြို့အတွင်းမှာအကြမ်းဖက်ဆင်အာဏာရှင်စန့်ကျင်တော်လှန်ရေးတပိတ်ဆင်နွှဲနေတဲ့ရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းကသူတို့လှုပ်ဆောင်နေတဲ့ပြန်ဆုံနမိတ်နဲ့ရန်ကုန်တပိတ်မှာအခြားသောတပိတ်အင်အားစုတွေပူးပေါင်းလှုပ်ဆောင်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းရဲ့ထုတ်ပြန်ချက်မှာတော့အပြန်အလှန်လေးစားမှုရိုသားမှုစနစ်တကျဆောင်ရွက်နိုင်မှုရှိတဲ့မြစ်သည့်တပိတ်အင်အားစုတွေကော်မတီတွေတတိပုဂ္ဂလရဲဘော်တွေရဲဘော်ရဲမေတွေနဲ့မဆိုညီညာချစ်ခင်စွာပူပေါင်းပြီးဘုံရန်သူကိုအထူးတကတိုက်ထုတ်ရန်အသင့်ရှိနေပါကြောင်းနဲ့ကျွန်ုပ်တို့ရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းမှပြည်သူလူထုနဲ့အတူဆင်နွှဲနေတဲ့ပြန်ဆုံနမိတ်နဲ့ရန်ကုန်တပိတ်လူထုတပိတ်တိုက်ပွဲကိုရန်ကုန်မြို့ရှိတပိတ်အင်အားစုကော်မတီများနဲ့အတူတတိပုဂ္ဂလရဲဘော်ရဲမေများအားလေးစားစွာဖိတ်ခေါ်အပ်တဲ့ဆိုပြီးဖော်ပြထားပါတယ်အကြမ်းဖက်ဖက်စစ်တပုံတက်ရဲ့ရုံးမာမှုတွေကြောင့်သွေးမြေကျခဲ့ရတဲ့ဖြစ်စဉ်တွေအနက်မှာမကြသေးမီအချိန်တွင်ပန်းပင်ကြီးလမ်းမှပန်းပင်ဒီလမ်းသို့ပြောင်းလဲခဲ့ရတဲ့ဖြစ်စဉ်တွေတက်ရှိုသွေးခွဲကူညီတရားပုံစံနဲ့ထောင်ပန်းခဲ့တဲ့ဖြစ်စဉ်တွေကြိုတင်သတင်းရရှိမှုတွေကြောင့်အရောက်ဝတ်နဲ့အသက်မပြည့်သေးတဲ့ပြည်သူတွေကိုအကြမ်းဖက်နှိပ်စက်ဖမ်းဆီးခဲ့တဲ့ဖြစ်စဉ်တွေနဲ့အခြားသတင်းအဖြစ်တက်လာခြင်းမရှိတဲ့ဖြစ်စဉ်တွေအတွက်အထူးပင်ဝန်နေမိတယ်ဆိုပြီးတော့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါပြင်တယောက်ထိရင်နှစ်ယောက်ကြွမယ်ဆိုတဲ့ဟစ်ကြွေးတန်တဲ့ညီຫນွေဦးတော်လိုင်းရေးတိုက်ပွဲအတွင်းကြာဆုံးခဲ့သောအာဇာနည်သူရဲကောင်းတွေလူငယ်ပြုပြေစကန်အတွင်းကအသက်မပြည့်သေးတဲ့ចောင်းသားပြည်သူတွေအကျဉ်းစကန်အသီးသီးရှိရဲဘော်ရဲမေတွေနဲ့မိဘပြည်သူတွေအမြန်ဆုံးပြန်လည်စုံစည်းနိုင်ဖို့နဲ့ဆီယနာရှင်စနစ်အလုံးစုံပြတ်သုံးရန်နှစ်ဆမှသည့်အစထောင်တောင်းမကကြိုးပမ်းဆောင်ရွက်နိုင်ပါစေကြောင်းရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းစုမွန်ကောင်းတောင်းထားတာလည်းတွေ့ရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်အမြင့်ပြတ်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။မန္တလေးမြို့ရဲ့တော်လှန်တဲ့လူငယ်တွေကလည်းဒီနေ့မနေ့မှာဆီယနာရှင်စန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြလှုပ်ရှားမှုပြုလုပ်ခဲ့ကြတဲ့လူငယ်တွေကကျူဘေးမှာ Reflection of Revolution ဆိုတဲ့စာသားတွေချိတ်ဆွဲပြီးဆီယနာရှင်စန့်ကျင်မှုလှုပ်ရှားမှုတွေပြုလုပ်ခဲ့ကြပါတယ်။ရမပင်မြို့နယ်ရမပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းကပြည်သူတွေစုပေါင်းထားတဲ့ရွာပေါင်းစုံတပိတ်ကလည်းဆီယနာရှင်စန့်ကျင်ရေးဆန္ဒပြပွဲကိုရက်ပေါင်း381အဖြစ်နဲ့ဒီနေ့မှာပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေက Freedom is not free လွတ်မြောက်ခြင်းသည်အလကားမရဆိုတဲ့စာသားတွေကင်ဆွဲပြီးဆီယနာရှင်စန့်ကျင်ရေးအဖြစ်နဲ့ချီတက်ဆန္ဒပြခဲ့ကြပါတယ်။ရန်ကုန်လူငယ်တွေကလည်းအဖမ်းဆီးများတဲ့ကြားထဲကနေပြီးတော့ဒီနေ့မနေ့မှာဆီယနာရှင်စန့်ကျင်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြလူငယ်တွေကဖိနှိပ်ဓမ္မခံတွန်းလှန်ရင်အသင့်ဆိုတဲ့စာသားတွေကင်ဆောင်ပြီးတော့ဆီယနာရှင်စန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုတွေပြုလုပ်ခဲ့ကြတာပါ။ဆန္ဒပြပွဲကိုဗမာလူငယ်ကွန်ရက်ကဥဆောင်ပြီးတော့ပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်။တနင်္သာရီတိုင်းလောင်းလုံမြို့နယ်မှာလည်းဆီယနာရှင်စန့်ကျင်ရေးဆန္ဒပြတပိတ်ကိုဒီနေ့မနေ့မှာပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပွဲကိုအခြေခံပညာကျောင်းသားများသမဂ္ဂကဥဆောင်ပြီးတော့ပြုလုပ်ခဲ့ကြတာပါ။မန္တလေးမှာလည်းရဟန်းတန်ဃာတွေနဲ့ပြည်သူတွေပူးပေါင်းပြီးတော့ဒီနေ့မနေ့မှာဆီယနာရှင်ကြာဆုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြရာမှာရဟန်းတန်ဃာထုကျောင်းသားထုပြည်သူလူထုတို့ပူးပေါင်းပြီးစစ်အာဏာယူကြာဆုံးရေးတို့အရေးကြွေးကြော်သံကိုနဲ့ဆိုင်လို့နေထားမှနိုင်မဲ့တော်လှန်ရေးစာသားတွေကင်ဆောင်ခဲ့ကြသလိုအကြမ်းဖက်ဖက်စစ်ဆီယနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းချီတက်ဆန္ဒပြခဲ့ကြပါတယ်။ဒါကတော့မလ16ရက်နေ့ဆီယနာရှင်အမြင့်ပြတ်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ Dammo Zomi Public Voice TV Zolan Voice TV และ Radio NUG ปันเกกมินขันปีฮีตุกาล propaganda บอลเซียปอลขัด technique of propaganda จีทุลูต่อเกกุมนี้
nungkalin propaganda ichi chiang bang hiam bangza chiangin la huai hiam chi te tom kim chingin ikikum hin hi tuina propaganda abolte propagandist te I mipi azo thei na ding u a azat dia ku dan le zia technique pol khat ki kum dingin ongzonung mipi to kizop nalama tel kan mipil te in hi propaganda bol zia to kisai mu dan le anama akhen danu atuam tuam om hi to te lak panin pol khat ki kup dingin ong tel khia ung amasa in loaded words kichi kamal pen ki kum masani mipi to kizop na thugen thusun na a kamal pen muibun le wang nei ma hi propaganda abol te in zong hi awang nei kamal ma zangin mipi zo na ding han chiamu hi mipi lungsim ki khel ki hei na ding in lao sak he sak chi bangin kamal khau thei thei le kamal tuam zangin propaganda bolu hi ani na a unreliable testimonial chi technique to ki sai gen nuam hang unreliable testimonial ichi chang bang hiam chi le propaganda bol te in amau date na bangin mipi azo thei na ding in mipi dei pak tat mi mimin thang te chi pangsa ku hi thu pol khada hi mimin thang te in agenu thu te to kisai in tak pi sin khai tak pi hin khol lo u hi mi pol khatin hibang mimin thang te thugen te chipan na te pen again thu sangin again te de na to umin sang thei u hi anam thum na a bang hiam chi le bandwagon chi technique hi mi to ki pol khom ding ki thu tuak ding mi te dana gam tat lu hek thei ding chi te pol pen mikim ut cha thi propagandist te pol khatin hi siak sanin mi pi zo na ding in han cham hi atam zo in hi chingai sut hi chigam tat a hi te nangzong na hi na sep lo phamo chia zol na hi mi atam zo in sang thei a hi te nangzong na san kul ding chia zo som na zong a hi technique number lina pen appeal to fear chi hi appeal to fear ichi chiangin mi pi te ngei na khat a hi lao pataw deep kwa chi mihing pian zia te siksana propaganda boldan zia khat a hi in ilo nop isang na ilung muan na in kwan pi ule naw bele phung chi te to ki zoi tonin thakhatin ki khel na hongom ding pen ki lao ki pataw cha thi hi lao thei na deep kwat thei na te zangin na tua chi gam ta tu le hi bangin thuak ding chia mi pi lao thong sak pataw saka amau de na zui na ding de na to propaganda bol dan hi number nga na pen name calling chi hiya propagandist te in amau ngim asuk no pu mi pol khat sung no pu mi ki pol na khat peu min vo ziawin amau te tha apia apan pi te thei khial na ding abol na propaganda nam khathi makai te ki pol na khati na hoi sep khat pen thapia mi pi ten amu khial na dingu hi te pen tua te sol tak hua te pen hi te to ki pol chi bangin min vo a langmu na ding de na propaganda nam khathi atop na pen oversimplification chi technique hiya gam khat sunga boy na khat thupiang khat pen anung thu thuk tampi om hinapi mi pi ten athupi lam thei tel keile u na to akibol propaganda nam hi gente na in gam khata boy na lian pi khat pen hi te le hia te kilem lo na hilel ei to ki sai ke chi bangdana mi pi te I tel khial sak thei na propaganda boldan nam hi kalsimin igen sa ikiphok saksa omma bangin tu hun politics kho hun en le hang dan atuam tuam zangin propaganda bol makai mi kipol na tampi om hi hibang te imu simin propaganda hi chia ei chi chiang to bek Halloween ong hi danu lampi to a propaganda ong bol danu a hi vemo chi chiang tel sin senin eile ei thu zau leng te thu ki phuak tom te panin ki kem chat ni lungdam Zolan Voice TV pan ke kamin khan pi hi Michael Wednesday ni te ki mukiang ni
ဟုတ်ကဲ့အခုပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒါရှေးဦးအသက်ကပြုစုနေနဲ့ပတ်သက်ပြီးအခါကျပြောသွားမှာဖြစ်ပါတယ်အဲ့တော့အခုချိန်မှာကိုရှင်မှာဒဏ်ရာရလို့လဲသွားတဲ့လူတွေပဲဖြစ်ဖြစ်ရုပ်တရက်ကြီးလဲကျသွားတဲ့လူတွေဖြစ်ဖြစ်ကျွန်တော်တို့အနေနဲ့ဘေးနားမှာရှိတဲ့လူတယောက်ကပဲအရင်ဆုံးကုပေးလို့ရနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့အရင်ဆုံးကတော့ကျွန်တော်တို့ကပေါ့နော်ဒီအနေရရှိမရှိဆိုတာအရင်ဆုံးကြည့်ဖို့လိုပါတယ်အဲ့တော့ဒီလူတယောက်ကလဲသွားတယ်အခုဆိုရင်ကျွန်တော်တို့ကတနက်ဖြစ်ခံရလို့ဒီလူတယောက်လဲသွားတယ်အဲ့ဒါဆိုရင်ကိုကပြေးဝင်ကောက်လိုက်ရင်ကိုကပါဒုတိယလူနာတယောက်ဖြစ်သွားပါလိမ့်မယ်အဲ့တော့လူနာတယောက်ကနေ2ယောက်မဖြစ်စေဖို့အရေးမှာပထမဆုံးကျွန်တော်တို့ဒီအနေရကင်းသွားတဲ့နေရာကိုလည်းရွှေ့ဖို့လိုပါတယ်ဒါကပထမဆုံးအရေးကြီးဆုံးတစ်ချက်ပေါ့နော်ဒါအနေရနဲ့ပတ်သက်ပြီးရခါကြနောက်တစ်ခုကကြတော့ဒီလူနာကိုယ့်ရှိမှာရောက်လာပြီဆိုတဲ့အချိန်ဒီလူရဲ့တုံ့ပြန်မှုသူ့ရဲ့တုံ့ပြန်မှုဒီဘယ်လောက်ထိတုံ့ပြန်မှုရှိလဲဆိုတာကိုသိဖို့လိုပါတယ်အဲ့အတွက်ကြောင့်အရင်ဆုံးတုံ့ပြန်မှုအနေနဲ့ကတော့ကျွန်တော်တို့ကပထမဆုံးကတော့ခေါ်ကြည့်မယ်ပေါ့နော်ခေါ်ကြည့်လိုက်လို့သူကစပြီးတော့စကားပြောနေရကိုယ့်ကိုပြောနေရဆိုတော့ဒါဒီသူ့ရဲ့တုံ့ပြန်မှုဒီကောင်းပါတယ်ကိုယ့်ကိုတုံ့ပြန်မှုမရှိဘူးဆိုကိုဒီပထမဆုံးနာမည်ခေါ်ကြည့်လို့ရတယ်လှုပ်နိုးကြည့်မယ်။ကိုင်ပြီးလှုပ်နိုးကြည့်တာနာအောင်ဖိကြည့်တာဒါမျိုးတွေနဲ့တုံ့ပြန်မှုရှိမရှိကိုလည်းကြည့်လို့ရပါတယ်။အဲ့ဒါပြီးသွားရင်တော့နောက်ဆုံးတစ်ချက်ဒီဟာတွေနဲ့မှတုံ့ပြန်မှုမရှိဘူးဆိုရင်ကျွန်တော်ဘာလုပ်လို့သူဒီတုံ့ပြန်မှုမရှိတော့ဘူးဆိုရင်တော့ကျွန်တော်တို့ဒီတတိယချက်အရေးကြီးဆုံးကတော့အကူအညီတောင်းရပါမယ်။ဒီအရေးပေါ်အသက်ကပြုစုနေလုပ်တဲ့အချိန်မှာတယောက်တည်းလုပ်လို့မရပါဘူး။ဘေးနားမှာအကူအညီလိုပါတယ်။အကူအညီတောင်းနေဆိုတဲ့နေရာမှာကျွန်တော်တို့ကဘေးနားမှာကိုယ့်ကိုလာကူပေးမဲ့လူလည်းရှိဖို့လိုတယ်လို့အဓိကကတော့ambulance ပေါ့နော်လူနာတင်ကားခေါ်ဖို့အတွက်လိုပါတယ်ပထမဆုံးသူ့ကိုအသက်ရှူနှုံးနဲ့နှလုံးခုန်နှုံးတွေကိုကြည့်ပေးရပါမယ်အဲ့တော့ဒါအစောဒီအသက်ရှူနှုံးစမ်းကြည့်လိုက်အသက်ရှူနှုံးကိုကြည့်လိုက်တယ်အသက်ရှူနှုံးကလုံးဝမတက်မရှူတော့ဘူးနှလုံးခုန်နှုံးစမ်းကြည့်လိုက်တဲ့အချိန်မှာလည်းလုံးဝနှလုံးခုန်နှုံးကမရှိတော့ဘူးဆိုရင်တော့ကျွန်တော်တို့အတွက်အရေးကြီးဆုံးရင်ဘတ်ဖိတာပေါ့နော်ရင်ဘတ်ဖိပြီးတော့နှလုံးကိုနှိုးတာဒီစရပါမယ်အဲ့အတွက်ကြောင့်ပထမဆုံးကတော့ကျွန်တော်တို့ဘယ်နေရာမှာဖိမလဲပေါ့နော်ဘယ်နေရာမှာဖိမလဲဆိုတဲ့နေရာမှာကျွန်တော်တို့ကအရင်ဆုံးကတော့ဒီရင်းညွန်ရိုးကြီးပေါ့နော်ဒီရင်းညွန်ရိုးမှာကျွန်တော်တို့အရှိုက်လို့ခေါ်တဲ့နေရာရှိရဲဒီအရှိုက်ရဲ့အပေါ်လက်နှလုံးအကွာဒါမှမဟုတ်ရင်းညွန်ရိုးရဲ့အောက်ပိုင်း3ပုံ1ပုံနေရာမှာလက်ကိုဒီရှက်ရထားပြီးတဲ့ခါကျတော့ဖိပါမယ်အဲ့တော့ဒါကဘယ်နေရာမှာဖိမလဲလို့ပြောတာနောက်ပြီးရင်ဘယ်လောက်ထိဖိမလဲဆိုတာတော့ကျွန်တော်တို့ခန္ဓာကိုယ်လဲထားတဲ့ခန္ဓာကိုယ်အတိုင်းအတာရဲ့3ပုံ1ပုံလောက်နေပါနှိမ့်သွားအောင်ဒါမှမဟုတ်ဘူးဆိုရင်လည်းနှစ်လက်မှတက်လက်မခွဲနေပါလားအောက်ကိုနှိမ့်သွားအောင်လို့ကျွန်တော်တို့ဖိရပါမယ်ဇက်တိုက်ဖိရမှာလားဘယ်လောက်ချိန်နှုံးနဲ့ဖိရမှာလဲဆိုတော့ကျွန်တော်တို့ကပုံမှန်10မိနစ်မှာ120နှုံးလောက်100နဲ့120နှုံးလောက်နဲ့ထိရအောင်လို့ဖိရပါမယ်ဒါကတော့ဒါကျွန်တော်တို့ကနှလုံးကိုနှိုးတဲ့ပုံစံနဲ့ဖိရနေပါအဲ့တော့အဓိကကကျွန်တော်တို့ဒီနှလုံးကိုဇက်တိုက်နှိုးချင်တာဖြစ်တဲ့အတွက်ကြောင့်ဂျားထဲမှာအနည်းဆုံးကျွန်တော်တို့နားတာမျိုးဖြစ်အောင်မျိုးလုပ်ရပါမယ်ကိုဒီအကြာကြီးမဖိနိုင်ပါဘူးလူတယောက်ဒီအနည်းဆုံး2မိနစ်လောက်ထိပဲဖိနိုင်ပါတယ်အဲ့တော့2မိနစ်ကျော်သွားတဲ့အချိန်မှာဆိုရင်အချင်းချင်းလဲဖို့အတွက်ဘေးနားမှာအစောကကိုအကူအညီတောင်းထားတဲ့လူတွေရှိမယ်အဲ့တော့သူတို့တွေကကူပြီးတော့လဲပေးပါမယ်ပေါ့နော်ဒါကဒီနောက်ပြီးရင်ကျွန်တော်တို့ဖိတဲ့နေရာမှာဇက်တိုက်ကြီးပဲဖိထားလို့မရပါဖိပြီးရင်ပြန်ကြွားဖို့အတွက်လည်းအချိန်ပေးရပါမယ်အဲ့တော့ကျွန်တော်တို့ဒီရင်ဘတ်ဖိတာကကျွန်တော်တို့120နှုန်းနဲ့လုပ်နေတဲ့အချိန်မှာပဲဘာလုပ်ရမလဲဆိုကျွန်တော်တို့30အချိုးနှစ်ဆိုတာရှိပါတယ်30အချိုးနှစ်ဆိုတာကတော့ရင်ဘတ်ကိုအခါ30ဖိပြီးရင်ဒါသူ့ရဲ့အသက်ရှူတာကိုပါကူပွဲပဲအတွက်နှစ်ချက်လေးမှုတ်တာမျိုးဒါအသက်ရှူလမ်းကြောင်းအတွက်ကူပေးတာမျိုးတွေလုပ်ပေးရပါမယ်အဲ့တော့ဒါကျွန်တော်ပြောသွားတာဆိုရင်စုစုပေါင်း4ချက်ရှိပါပြီအန်ရရှိတာကိုအရင်ဆုံးအန်ရကင်းရှောင်နေရမယ်နောက်လူနာရဲ့တုံ့ပြန်မှုကြည့်ရမယ်ပြီးရင်အကူအညီတောင်းတာတွေလုပ်ရမယ်နောက်ပြီးရင်တော့ရင်ဘတ်ဖိရမယ်ပေါ့နော်ဒါတွေလုပ်ပြီးတဲ့အချိန်မှာပဲကျွန်တော်တို့နောက်ထပ်2ခုကျန်တာကတော့ပထမအသက်ရှူလမ်းကြောင်းကိုဖွင့်ပေးရမယ်ဒါသူဒီသတိလစ်သွားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့တုံ့ပြန်မှုမရှိတာဖြစ်တဲ့အတွက်ကြောင့်ရှာခောက်ပြီးအသက်ရှူလမ်းကြောင်းပိတ်သွားတာမျိုးဖြစ်တတ်တယ်အဲ့အတွက်ကြောင့်အသက်ရှူလမ်းကြောင်းဖွင့်ပေးရတာမျိုးကဒါနောက်နံပါတ်5ချက်ပေါ့နော်နောက်ဆုံးနံပါတ်6ချက်ကတော့အစောကပြောသလိုရင်ဘတ်ဖိရနဲ့အတူတူကျွန်တော်တို့ကကူပေးတာပေါ့နော်သူ့ရဲ့ဒီအသက်ရှူတာကိုဘေးကနေကူပေးပေးရမှာရှိပါတယ်ဟုတ်ကဲ့ဒါဆိုရင်တော့အရေးပေါ်တိုက်ကန်နေနဲ့ပတ်သက်ပြီးတော့ဒီတင်တစ်ခေါက်လေးတည်သွားမယ်လို့ညွှန်ပြပါတယ်ရှင်အရေးရောအောင်ရပြီ
as you see 5 years later with the deviation. So now concerning the treatment of the injury of the gross plate. So as I tell you, Salter type 1 and 2 are benign conditions. So in that case, of course, you need to reduce if the displacement is important, but you can tolerate residual displacement. No need to have a perfect reduction. Of course, it's better if you have a perfect reduction, but you can tolerate the displacement and no need to put very often screws or pins. And sometimes you can have a good reduction, but secondary displacement. So when you see the patient at, for example, 1 week or 2 weeks after. But if you see the patient after 10 days with displacement of the fracture, even after you put a cast, my advice is not to redo manipulations, because it's better to let like that, because with growth you can have correction of the malunion. But if you redo a manipulation, you can crush the growth plate, and in that case, you can induce yourself a Salter 5 and with the damage of the growth plate. So after 10 days, don't do nothing, only you wait. And if you have to do something, I think it's only surgery, but after healing. But for concerning Salter type 3 and 4, in that case, as I told you, you need a perfect reduction, and very often you need to apply surgery. And Salter 5, of course, you cannot diagnose at the beginning when you see the children in emergency. So because it can occur, you have to observe and to see the patient at least 6 months or 1 year after the injury and after healing. Now, here you can see this is the Salter type 2 of the radius with the posterior tilt. And in that case, what to do? Only to apply a cast, and that's okay and survey. But we apply a cast, and the cast is not very well done. So when you treat with a cast, you have to very well done the cast to avoid the secondary displacement. In that case, the plaster is not very well done. So there is a secondary displacement. After 2 weeks, we saw that. So what to do? As I told you, nothing, because if you try to redo a reduction, you can crush the growth plate. So this child is young, so you let like that, and after he will heal very well, and with growth, you will have a remodeling, perfect remodeling. So after cast removal, it was like that. So we explain to the parents that it's a benign condition. They don't have to be afraid. You wait, and after that, it's okay. So when you do a plaster, when there is a displacement, you can reduce the displacement, and you put the joint in the opposite way of the displacement to keep a good reduction. For example, in that case, it was a posterior displacement of a distal radius, and so we reduce and apply a cast with the wrist in the flexion. Concerning type 3 and 4, as I told you, you need to prevent the growth problem. So you have to reduce very well the fracture. So in that case, it's a mild displacement. But if you let like that, you see, is a Salter 4. If you let like that, you will have a bone bridge here, and you will have a growth disturbance. So you need to do surgery if you can, that case we screw the distal part and the metaphysis also like that,
of course, you will have, even if you screw with a perfect reduction, you will have a bone bridge, but very small and too small to have a gross disturbance. And you notice that when you pins the fracture or when you screw the fracture here, you don't have with screw, you cannot cross the gross plate, because if you cross the gross plate with a screw, you induce gross plate injury and gross problem. So always let intact, when you screw, let's intact the gross plate. You can cross the gross plate only with small pins. That's only small pins are tolerated. You see, in that case, it's maybe, if you don't know, it's a mild displacement. You should say, so the ankle is with a good axis. We can tolerate that. You apply a plaster, but after that, of course, it's displaced. It's a Solter 3 injury, and you will have a bone bridge here. And you see, after that, there is a bone bridge, and with a deviation of the ankle. So in that case, you need to do surgery and to put a pin or a screw here with a perfect reduction. Now, concerning gross disturbance, what are the risk factors of gross disturbance after gross plate injury? They occur with a high energy comminuted fracture that provoke Solter 5 fracture, and also in Solter 3 and 4 if the treatment is not well done. And of course, it occurs not immediately, but after months, because it occurs after the growth. So the clinical aspect, you see, for example, if of that case, you see the clinical aspect after 12 months with deviation of the ankle. So you need to follow the child, and if this appears, you have to apply a treatment. So when you follow the child, you can see the Harris line. It's Harris line, that means the line of gross arrest. When you have a trauma of a bone with a fracture, so you have for a small time a gross arrest, and you can see this with this layer here. This is the Harris line. That means that you had a trauma at that time, and after the gross stop, and after continue, and that means that you had at that time gross an injury around the bone. And you see this line is very parallel of the gross plate. That means that the gross is okay, is good. In that case, you see, we had a Solter 3 injury. We put the screw with a good reduction, but we are afraid of an associated Solter 5 with a crush of the gross plate here. So we follow the child, but it's okay now, because we can see the Harris line is good, parallel to the gross plate. So we can say the result is good. There is no gross disturbance. But in that case, you have the Harris line here, and you can see that is not parallel to the gross plate. So here gross continue, but here gross is stopped. So in that case, you can say that you will have a gross disturbance, and you need to do something to avoid the deviation of the metaphysis in that case. So here, for example, an example of gross arrest here. In that case, you have a big trauma around the knee, the femoral part. Of course, it was treated with reduction and pinning, but there is an arrest of all this part of the femur is a more active epiphysis, and you will have not a deviation but a length discrepancy
and that after we have to treat this discrepancy. Concerning gross arrest, so you will have total gross arrest. That means you have an inequality, but also you have an arrest only on a part of the gross plate, and you have a deviation of the bone. It's like if you do an epiphysiodesis, if you put compression at a part of the gross plate, you have a deviation, and if you have an injury and with a bone bridge, it acts like this plate, and you have a deviation like that, valgus deviation you have to deal with. So when there is a deformity, you have a lot of manner to manage. The first is to do a deformity correction with an osteotomy, and you apply a plate. For example, here there was a bone bridge with a valgus deviations at the end of growth, so you cannot manage with growth. So in that case, we perform an osteotomy of the distal part of the femur with a good correction. But sometimes you can prevent the deformity, and when you see that you have, for example, a lateral bone bridge, you can apply screws or plate or what you want to complete the epiphysiodesis and to avoid the deformation. It down but the dead lulu Matuza Kineva Otabu Dead lulu Otabu Dead lulu Otabu ခံရတဲ့ဘက်ကမနာရပဲနဲ့ထိုးသွားတဲ့ဓားတွေကဥအောင်နာပြနေတယ်လေဗိုလ်တပ်ဘူးချင်းစိုးတယောက်ပျောက်ချင်းမလားပျောက်ရာကနေမှရေတဲ့ဤတုံးရေဝဲကြရက်အထမှာရုတ်တရက်ပေါ်လာသလိုပဲပေါ်လာပြီးမှ NLD အစိုးရကိုအပြစ်ဖို့ပြငိုချင်းချပြနေတယ်လေဗိုလ်တပ်ဘူးချင်းစိုးအဖြစ်ကကုံရှုံးကျွေးတင်လင်သေးသားဆုံးလိုအင်မရကျင်ဆိုးဘောဝဆိုတဲ့စကားပုံကိုပြောင်းတုံလိုက်ခြင်းရဲ့ဗျာတပြက်လူလူတွေမကတော့ဘူးဘောဝပါပြက်ဝိညာဉ်ဓာတ်ပါခြုံငိမ့်စေရမယ်အဖြစ်ပြောင်းနေပြီတက်တွင်းမှာလဲဖေယိုဖျဲနဲ့စစ်ဘူမိမတွေပါမကြံရှည်တန်းထွက်တက်ရမယ်ဂိမ်းဖြစ်နေပြီတဲ့ဒါကြောင့်လဲတက်တွင်းစူညံကုံလို့လိုက်တောင်းမှန်နေရတယ်ဗျာတက်တွင်းကတမျိုးတက်ပြင်ကတဖုံနဲ့တဟုံကုန်းတပြုံးပြုံးနဲ့အတန်ပေါင်းစုံကတော့မြမပြည်တခွန်မှာပြဲပြဲစင်အောင်ကိုပဲကျုပ်တို့အညာကအလှပွဲမောင်ရှင်လောင်းလှဲ့နေတယ်ထင်ရတယ်ဗျာတကယ်တော့ PDF တို့ရဲ့အညာတခွန်နဲ့ရန်ကုန်မန်းလေးပြဲပြဲစင်အောင်မုံဟင်းကအလှပေးနေတဲ့ပြောဘုံတန်တွေလို့တောင်ပြောရလိမ့်မယ်ပြည်သူခုခံတော်လှန်စစ်ကအရှိန်မြင့်လာတော့တလအတွင်းပဲစစ်ကောင်စီတပ်သား2100ခန်းကသေသေးတယ်ဗျာဒီစကေးတိုင်းသာဆက်သွားနေမယ်ဆိုလို့ရှိရင်မသာတုံးတာနဲ့တက်ပြေးနဲ့ပေါင်းလိုက်လို့ရှိရင်6လအတွင်းကိုပဲတက်ပြက်လူလူဗိုလ်တပ်ဘူးဘဝကိုရောက်ရတော့မယ်ဒါကိုဗိုလ်တပ်ဘူးကျင့်ဆိုးကတော့မဆိုင်တဲ့အပေါက်ဂလိုင်းနဲ့ခောက်တယ်လို့ပါပဲမျိုးပြပျောက်ကြားတွေနဲ့ကြေးလက် PDF တို့ကိုမနိုင်တော့သကိုင်းကကောင်းမှုတော်ဖះကစီတော်ကြီးကိုသွားမှရွှေ့လေတဲ့ဗျာမနိုင်ရမဲတဲ့အဖြစ်ပဲလေကဘာပေါ်မှာစစ်တပ်တွေရှိသမျှစစ်တပ်တွေအကုန်လုံးထဲမှာတော့တဲဘောကြောင်ဆုံးအောက်တန်းအကြဆုံးကျင့်ဝတ်အပြက်ဆုံးနဲ့အရိုင်းဆိုင်ဆုံးစုပ်ပဲ့ဆုံးကတော့ဒီမင်းအွန်လိုင်းဗိုလ်တပ်ဘူးကျင့်ဆိုးရဲ့စစ်တပ်ပါပဲဒါကအပြောမဟုတ်ဘူးလုံးရက်ကိုကြည့်ရင်ကိုသိတာနေပြီလေအဲ့တော့ဒီလောက်ရိုင်းဆိုင်ရုပ်မာနေတဲ့စစ်တပ်ကိုလူမျိုးမိုင်းဘာသာမိုင်းမိပြီးတော့ပြည်သူဘက်ကနေတနက်ပြောင်းဝတွေချိန်ထားတာနေသူတို့ဘက်ကိုပြောင်းဝတွေလှည့်တဲ့တဲ့အချိန်ရောက်နေပြီထိုင်းကထုတ်လွှင့်တဲ့ TV show စကားဝိုင်းတစ်ခုမှဆိုလို့ရှိရင်မြန်မာတွေဒီပွဲသာနိုင်သွားခဲ့ရင်သူတို့ပြန်တန်းဖို့အားယူကြတော့မယ်ပြီးရင်ငါတို့ရောက်နေတဲ့နေရာထက်ကိုပို့ပြီးတော့တောင်မှပို့ပြီးမြင့်တဲ့ပို့ပြီးငါတို့လက်လန်းမမီတဲ့နေရာထိသူတို့ပြန်တန်းနိုင်ကြတော့မယ်လို့ပြောသွားတယ်ဗျာဒါတကယ်ပဲကျွန်တော်တို့အရှိန်ယူပြီးပြန်တန်းကြရမယ်ညီညာရင်ပြီးသားတယ်ဆိုတာယုံကြည်ချက်အပြည့်ထားသင့်နေပြီပြ
ပြီးခဲ့တဲ့ရက်ကမုံရွာအကျဉ်းထောင်မှာလဲနိုင်ငံရေးအကျဉ်းသားကြီးစက်တွေကိုထောင်အာဏာပိုင်တွေကထောင်တွင်းလူမိုက်တွေကိုမြှောက်ပေးပြီးနှိမ်ကွတ်ကြတယ်ဗျာကြီးစက်တို့ကတော့ထောင်မပြောနဲ့နှုတ်စီဘူးတဲ့အလုံးပိတ်ထည့်ထားရင်တော့မှပြန်တော်လန်နေကြအောင်ပါမယ်မတရားမှုမှန်သမျှကိုရောက်ရနေရကနေတော်လန်ရဲကြတဲ့သူရဲကောင်းတွေပဲလေအဲ့လိုပဲအပြင်မှာရှိနေတဲ့သူတွေကလည်းအဲ့လိုတက်တိမျိုးတွေပြည်သာဖို့စာအတွက်ညီညာပေးကြဖို့လိုနေပြီကဲဒီတစ်ခါတော့ဗိုလ်တပ်ပူကျင်ဆိုးကိုကမ္ဘာချင်ဘက်ပူတင်နဲ့နှိုင်းရှင်ပြီးတော့ကျွန်တော်တို့ကြည့်ကြအောင်လားရုရှားပူတင်ကတော့ပြည်သူတင်မြှောက်ထားတဲ့ယူကရိန်းအစိုးရကိုဖြုတ်ချဖို့ဝင်ရောက်ကျူးကျော်တဲ့လေမြန်မာပူချင်ဗိုလ်တပ်ပူကျင်ဆိုးကတော့ပြည်သူတင်မြှောက်ထားတဲ့အစိုးရကိုဖြုတ်ချပြီးအာဏာသိမ်းရန်ကြိုးပမ်းနေတဲ့ရုရှားပူတင်ကတော့မြည်သည့်ဝင်ရောက်ဆွတ်ဖက်မှုမဆိုပြင်းထန်စွာတုံ့ပြန်မယ်လို့ခွေးနာလောက်ကြတယ်လို့မျိုးနဲ့ပြန်ပြီးချိန်ချောက်နေတဲ့မြန်မာပူချင်ဗိုလ်တပ်ပူကျင်ဆိုးကတော့မလုံရဲတာဘာမှမရှိဘူးဆိုပြီးလူမိုက်စကားပြောခဲ့နေတယ်လေရုရှားပူတင်ကတော့သတင်းမီဒီယာများကိုအစိုးရစန့်ကျင်ရေးစာများသို့မဟုတ်ထိခိုက်စေသောအကြောင်းအရာများဖော်ပြရေးသားပါကထောင်ဒဏ်15နှစ်ထိချမယ်ဆိုပြီးအမိန့်ထုတ်ပြန်တဲ့အဲ့မှာပဲနိုင်ငံခြားသတင်းဌာနတွေပိတ်ပြီးပြေးကုန်ကြရလေတဲ့လေမြန်မာပူချင်ဗိုလ်တပ်ပူကျင်ဆိုးကတော့အာဏာသိမ်းပြီးတဲ့နောက်မှာမီဒီယာများကိုဖျက်ဆီးခြင်းနှိပ်စက်ခြင်းအမျိုးမျိုးလုပ်နေရလေအဲ့တော့ပြည်တွင်းသတင်းမီဒီယာဌာနတွေလည်းပိတ်လို့ပိတ်ရသတင်းသမားတွေလည်းပြည်ပကိုပြေးလို့ပြေးရနဲ့ဖြစ်ကုန်ကြပြီလေရုရှားပူတင်စစ်သားများတော့ကျူးကျော်မှုကိုစန့်ကျင်တဲ့ယူကရိန်းမြို့ကြီးမြို့လေးတွေကိုအမြောက်ကြီးနဲ့ပစ်ခတ်ပြီးတော့ဖြိုချဖျက်ဆီးမြေပုံဘွားကိုရောက်အောင်လုပ်နေတယ်လေဗိုလ်တပ်ပူကျင်ဆိုးရဲ့စစ်သားတွေကတော့သူတို့ကိုစန့်ကျင်တဲ့ကြေးရွာမြို့ငယ်တွေကိုပြာပုံဘွားရောက်အောင်မီးရှို့ဖျက်ဆီးတပ်ဖြတ်လူရက်နေကြတယ်ရုရှားပူတင်ကတော့မိမကြိုက်တော့မိမချောလေးတွေကိုနားမှာထားတယ်ဗျာဗိုလ်တပ်ပူကျင်ဆိုးတယောက်ကတော့မရေကြောက်ဖြစ်နေတော့အိမ်တွင်းမှာပဲမိမခိုင်းသမျှဒိုင်ခံလုံနေရတယ်သူပေါ့ဒါပဲသူတို့မှာကြွာချတာကြံတာကတော့ပလင်းတူဘူးစွတ်တွေပါပဲကဲကမ္ဘာအခင်းချင်းမြမအခင်းချင်းတွေကိုချိန်ထိုးကြည့်ကြရင်လည်းအမှန်တရားကိုတိုက်ပွဲဝင်ဖို့ကြင့်နေအောင်စုပ်ထားတဲ့လက်သီးစုပ်တွေလည်းမဖြည့်သေးပဲနဲ့အရေးတော်ကိုအောင်တဲ့အထိဆက်တက်လန်းကြပါအောင်ဆိုရဲအဲ့တော့ရေးတော်ကိုအောင်ကိုအောင်ရမယ်PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။